ကိုကြီးတို့လည်းဘာကြီးလို့ဖြစ်နေလဲကိုကြီးက လာမမီးနဲ့ ဘာလဲဟုတ်ကဲ့ရောမမောင်းတော့အောင်နေပုံမှာရောဘာလဲ မင်းမီးတာအဲ့မမောင်စဖို့အောင်နေဆုံးမအောင်လာမီးတာကိုမီးရတယ်ငါပြောပြငါချမ်းလို့ပြောပြမမောင်စဖို့ကိုင်အဲ့ဒါကြက်တင်မလာယူ မမောင်းယောက်ျားလားတက်လိုက်နေ ငါပြောတာမမောင်စဖို့တော့ကိုင်ခိုင်းတာမဟုတ်ဘူးကြက်တင်မလာယူဆိုတာကိုထိုင်းလို့ပြောပြတာမမောင်အောင်စဖို့ကိုင်အလွယ်မှခိုင်းတာမင်းကို Oh my god အဲ့လိုစမ်းစကားနဲ့ဆိုတော့အဲ့လိုဖတ် အဲ့လိုဖတ်တာသူကမီးတော့ပေါက်ပြရလာမီးပြီးကြရှောက် ထား ပြီး ထားတော့အဲ့ဆိုရင်လုံထဲမှာညီတို့ကကြောစီးနေပါမှတ်ရေကို Oh my god စီးမတ်အလုပ်ထဲမှာစီးမတ်တာ စီးမှတ်တာ ဟဲ့ကူမရောက်တယ်ကွာအလုပ်ထဲမှာဘာစီးမတ်ဟဲ့ပေါက်ပြီးပေါက်ပန်းလေးတွေလာပြောနေပါဒီကုန်းလေး မင်းရဲ့ကိုရညီတို့လုံလာကြည့်ပါလား ဟဲ့ကူကရောက်တယ်2လ3လလောက်ရှိတယ်ကွာစီးမတ်ဘာလို့အေးထားပါလေမင်းစီးမတ်တယ်သူလည်းမှတ်တယ်ပေါ့အေးမှတ်တယ်သူလည်းမှတ်တယ်ပေါ့ယုံလိုက်ပါလေ ရုပ်ရည်ကြည့်ခဲ့ အေးထားပါပြောကြည့်ပြီးစီးခန့်တယ်ကိုဘာနေတာကိုခုချကံဘာညာလုပ်လို့ရ Nice ဟာမင်းဗာမင်းပါမင်း မစားဘူးကိုရတယ် ဟေးမင်းတိုက်တာ အောက်ခဲအောင်ပြောပါဦး ခဲတာ ခဲ ခဲတာချမ်းလို့ချမ်းတန်နဲ့ထွက်ပေးရမယ် ရှမ်းနေပဲထွက် ချမ်းတန်နဲ့ထွက်ရကွာဒင်းစောမင်းတို့အဲ့လိုရှောက်ပြောနေတယ်ဘာမှကြည့်တော့မဟုတ်ပါဘူးကွာ အားဆို အလွယ်မှလိုက်ဒင်းစောလို့ပဲမ ဟို ဟုတ် ညီကနေပြီးတခြားတယောက်ကိုညီရပြီးတော့ပြန်ခိုင်းတော့ကိုယ့်နဲ့ငယ်လက်အောက်သားရောညီက အဲ့မင်းလောက်နေတာရှိသေးရ ရှိသေးတယ်အာညီကစီးနေရတယ်ကိုစီးနေတော့ 2လလောက်ရှိကွာ ဟိုခဲတဲ့ယူလာခဲ့အောင်ဆိုရင်ဘယ်လိုခေါ်မလဲ အဲ့ဒါယူလာဆိုရင်အောင်ဒင်းစောမှာအလွယ်မှလိုက်ကွာအောင်ဒင်းစောမှာကွာအလွယ်မှလိုက်ပြီးပြီ Audio Soma Mara အောင်နေမတူ မင်းကိုရှမ်းလို့ပြောပြနေတာ အောင်နေကဘဒုဆိုမှလည်းညီက အောင်နေကဘာလို့ဆိုတာမဆိုတာငါမသိမင်းမေးတာကိုငါပြောပြမင်းမေးတာခဲတာယူလာလို့မင်းမေးတာမဟုတ်လားရှမ်းခဲတာယူလာဆိုရင်အောင်တင်စော်ပါလို့မှ အောင်နေဆုံး အောင်တင်စော်မှာ အောင်နေဆုံး ခဏကအလွယ်မှတ်တယ်ရောမရဘူးပြေးချင်းလေးကြည့် Oh my god အောင်တင်စော်မှာကြောက်တွတ်ရွတ် အားဆိုကိုကြီးပြောတဲ့စကားကိုကိုလို့ပြန်ပြီးတော့ချုပ်လိုက်ပြီလို့ မင်းပထမဆုံးမေးတာကွာပါယူဆိုရင်အလွယ်မှတ်လိုက်မအောင်စပုတ်ကန် Sapuca ခဲတာယူလာဆိုရင်အောင်တင်စော်မှာနှစ်ခုပေါင်းပြောလိုက်တော့မအောင်စပုတ်အောင်တင်စော်မှာ ဟုတ် Mama Sapuca Audio Soma အဲ့လိုပေါင်းမှလားပြီးပြီကိုကားနေဟာချမ်းကားပြောပြတယ်မင်းမနာပြေးကြရည်ပြီမေးပါလာမေးပါမင်းမေးပါ ကိုကြီးတို့လည်းဘာကြီးလို့ဖြစ်နေလဲကိုကြီးက လာမမေးတဲ့ ဘာလဲဟုတ်ကဲ့ရောမမောင်းတော့အောင်နေပုံမှာရောဘာလဲ မင်းမေးတာအဲ့မမောင်စပေါ်အောင်နေဖော်မအောင်လာမေးတာကိုမင်းရလာမေးပြီးတော့အာကောင်နေမလို့ဒီကြမေးဒီကြရှောက်ပြေးနေတာ